ရန်ကုန်မန္တလေးပါဝင်မြို့ကြီးရှင်မြို့မှာဖွဲ့စည်းပုံဥပဒေပြင်ဆင်ရေးလူမှုစန္ဒာတွေကောက်ခံခဲ့တဲ့မြန်မာနိုင်ငံရှိနေများကွန်ရက်ကပြည်သူတွေဟာပုံမှန်တွေဥပဒေဆိုင်ရာတွေနားမလည်ပေမဲ့ဒီမိုကရေစီနှီးကြကြဆောင်ရွက်ရမယ်အခွင့်အရေးတွေကိုနားလည်တယ်လို့ပြောဆိုလိုက်ပါတယ်။ပြည်သူလူထုနဲ့တွေ့ဆုံခဲ့ပြီးရှင်းလင်းတင်ပြခဲ့တဲ့အထက်မှာအခြေခံဥပဒေပြင်ဆင်ရေးအချက်၂၀
ဒီမှာစနီယန်ဒီမှာပြောဆိုခဲ့ပါတယ်။ဒီမှာတော့သိနေတယ်တကယ်ကတော့တခါနဲ့တမ်းမသိဘူး။တိအောင်လို့ဒီမစ္စတာအဲလစ်တို့နိုင်ငံတို့ဒီအဖွဲ့တွေအားလုံးကနေပြီးတော့ကျွန်တော်တို့ပေါင်းစည်းပြီးတော့ဒီကကျွန်တော်ငယ်လေးတွေအားလည်းရှင်းပြတော့သူတို့သဘောပေါက်သွားတယ်။သဘောပေါက်သွားတယ်မှာအခုမနေ့ကလည်းပဲအုပ်စုတွေခွဲတယ်။ခွဲပြီးတော့ဒီအုပ်စုရဲ့ဘွိုက်ကိုကျွန်တော်ကယူတယ်။အဲဒီအတန်တွေ
ပြောတာပေါ့ဗျာအားလုံးအပေါ်ရင်တော့အခုဒီခီးစဉ်တစ်ခုလုံးမှာကျွန်တော်တို့လက်ထက်ကိုလက်ရှိအရင်ရောက်လာနှစ်ရာလောက်ရှိတဲ့အတွက်နှစ်ရာလောက်တော့တင်သွင်းပေးနိုင်တော့ပြည်သူတွေဖွဲ့စည်းပုံအခြေခံဥပဒေကိုနားလည်သဘောပေါက်ဖို့အစိုးရမှတာဝန်ရှိသလိုအရက်ဖက်ဖွဲ့စည်းတွေကလည်းရင်းနှီးကြွမ်းဝင်နေအောင်ကူညီပေးဖို့လိုတဲ့အကြောင်းနဲ့ပြည်သူတွေရဲ့အကြောက်တရားကိုပြောက်အောင်ပြုပြင်ဖို့
တော်တော်များတော့ခဏဒီအရက်ဘတ်လူဖွဲ့စီတွေပါတဲ့ခါကျတော့သူတို့ကတော့ဒီခုမင်းလေးပြောဆိုတာပါလေအဓိကအတိမှုပေါ့လေမကြောက်တရားဆိုတော့မတိမှုပါဖြစ်တဲ့ခါကျတော့ငုတ်တရားကိုတိအောင်ဝိုင်းလုပ်ဖို့ပဲဆိုလို့ဒီဟိုဒီအကြောက်တရားကင်းဝင်တဲ့လူဖွဲ့စီဖြစ်လာနောက်တစ်ခုကတိလာတယ်ဆိုရင်တော့ဥမာတို့ဒီအမျက်ထုတ်ကောင်းမှုဖြစ်တဲ့ဒီလုပ်ငန်းစဉ်တွေကလည်းပို့ပြီးတော့ကင်းဝင်ပါဘူးအဲ့ဒါတော့ကျွန်တော်တို့ဒီအင်းတော့အစိုးရကောဟိုလာဒီရပ်ဖတ်လူဖွဲ့စီရပုံစံကြီးရောနိုင်ငံရေးပါတီအားလုံးပူးပေါင်းပါဝင်ရမှာလေဒီနိုင်ငံဖွင့်ပြတိုးတက်လာဆိုတော့အစိုးရကတော့အဓိကတာဝန်ရှိတာပေါ့ဒီနိုင်ငံငါဆန်နေဆန်လို့ရဆိုရင်ဖြည့်စွမ်းပေးရမယ့်တာဝန်ကဒီနိုင်ငံတော်အစိုးရပုံစံကြီးတာဝန်ရှိတယ်ပေါ့ဒီကျွန်တော်တို့ဒီဥပဒေပညာရှင်တွေခုနကာကွယ်ပေးလို့ရတယ်ညှင့်တင်ပေးလို့ရတယ်ကျွန်တော်တို့ဒါလောက်တယ်ဆိုတော့ညှင့်တင်ပေးတာကာကွယ်ပေးတယ်ခုနဒီလီဂယ်ပေါ်ဖော်မ်ဖြစ်လို့လုပ်ပြီးတဲ့ဥပဒေစိုးရောက်တဲ့လုပ်ငန်းစဉ်တွေတော့ပေါ့အဲ့ဖြည့်စွမ်းပေးရမယ့်တာဝန်ကတော့နိုင်ငံအစိုးရကဒါဖြည့်စွမ်းပေးရမှာပေါ့။ရှေ့နေများကွန်ရက်ကတော့ပြည်သူတွေအခြေခံဥပဒေကိုနားလည်အောင်လုပ်ဖို့နဲ့ကြီးလက်ဒေသတွေထိပညာပေးဖို့အတွက်အစီအစဉ်တွေရေးဆွဲထားတယ်လို့ဆိုပါတယ်။